ကဲတင်းတို့အခုမြင်တွေ့နေရတာကတော့ကဘာဘောကကြောက်စရာအကောင်းဆုံးနဲ့အန်ဒီရဲ့အရှိဆုံးတစ်ပင်တွေပဲဖြစ်ပါတယ်တင်းတို့အနေနဲ့အဲ့ဒီအန်ဒီရဲ့ရှိတဲ့တစ်ပင်တွေကိုလည်းဘတော်မှမထီမိဘူးအတွက်3ပြုတ်တင်ပါတယ် ကျွန်တော်အခုတင်ဆက်ပေးသွားမယ့်တစ်ပင်တွေထဲမှာတော့သွေးရည်လိုမျိုးအခြေတွေစီးချနေတဲ့တစ်ပင်တွေကနေအသီးတွေကိုပောက်ကွဲစေတဲ့အပင်တွေထိပါဝင်ပါတယ်။ဒါကြောင့်မလို့တင်းတို့အနေနဲ့လည်းဘတော်မှမထီသွေးတဲ့ကဘာဘောကအနေအမျိုးဆုံးအပင်တစ်ချို့ကိုလေးလာဖို့အစဉ်သင့်ဖြစ်ပြီးဆိုရင်တော့အခုပဲအဆီဇင်လေးကိုစလိုက်ရအောင်ပါ။နဂါးသွေးပင် တကယ်တော့သွေးယူစီးနိုင်တဲ့သစ်ပင်တွေဟာသွေးသစ်ပင်တွေမှာမဟုတ်ပါဘူး။ဒီသစ်ပင်ကလည်းနဂါးသွေးပင်လို့ခေါ်လို့ရှိပြီးယမန်နိုင်ငံမှာအများဆုံးတွေ့ရလေရှိပါတယ်။သူတို့ကလည်းသွေးသစ်ပင်လိုပဲခုတ်ဖြတ်ခံရတဲ့အခါမှာအနီးရောင်သစ်ဆေးတွေထွက်လာပြီးမတူညီတာကတော့နဂါးသွေးပင်ရဲ့အနီးရောင်သစ်ဆေးဟာအရန်ကိုအန္တရာယ်ကြီးတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအပင်ထဲမှာရှိတဲ
ဒီတပင်ကတော့တကယ်ကိုအသက်ရှိတဲ့တပင်တပင်လို့ဆိုရမှာပါသူကိုပိုးကောင်တပင်လို့လည်းခေါ်ကြသေးပြီသူတို့ဟာအတွေးမိုင်းထဲမှာအခုလိုမျိုးတရဝါလေးတွေပါဝင်နေကြတဲ့တပင်လည်းဖြစ်ပါရင်အဲ့ဒီတရဝါလေးတွေကိုပိုးကောင်လို့လည်းခေါ်ကြသေးပြီသူတို့ဟာအတော်လေးကြောက်စရာကောင်းတဲ့ပိုးကောင်တွေပါဒါပေမဲ့သူတို့ဟာပုံမှန်အားဖြင့်တော့သူတို့ရဲ့ပုံခူရနေရဖြစ်တဲ့ရှင်မြုံနေတဲ့တပင်တွေထဲမှာငြ
she mio needed the pinter of Mimamaro, Eri Pugani, Satauta Kayabi, Eri Puganiha, Tibin Vigani, Tiella Maui, Chidau Ridegova, Winya Naimadi Ring. Throne it hanged at the Beni Hale at Wimama about the Pinny Tale Shivi, Eri about the Hapugani, Ponku Ayanayava. Through her, a sago, a yango, Miasa, Sata, Wamu Tachabi, Nemio needed the Mori go round to Zilongo, Wamu Tataraja, Pele Chari, Lurana Major Javari. ဒီ ပိုးကောင် တပင်တွေဟာ ကြီးရာ ဆိုသလို အနာကို ဖြတ်သွားရုံနဲ့တည်း အန်ရည် ရှိနေပြီလို့ ထင်ရပါရဲ့ နောက်ပြီး သူတို့ဟာ အပေါက်တွေ လောက်တတာကြောင့်လဲ တပင်ရဲ့ မူလာ တိဆောက်ပုံကလဲ ထိခိုက် ပျက်စီးကုန်ကြပြီ အဲ့ဒါဟာ တပင်တွေကို လဲကြတာ ကွဲထွက်ကုန်တာ အထိ ဖြစ်စေတတ်ပါရဲ့ တကယ်လို့ သင်က လဲကြနေတဲ့ ဒီ အပင်နာမှာ သွားရက်မိမယ် ဆိုရင်တော့ သင်တို့ လဲ ရေထဲ ပြုတ်ကျသွားနိုင်ပြီ ရေထဲက ပိုးကောင်တွေရဲ့ စားတောက်ခြင်းကို ခံရနိုင်ပါရဲ့ တစေတပင် Okay, Salabi not a Josia gone at tipping out of the seat the pillow, the may be hard at tipping me, maybe party. Pakistan and Matuya at Tipima, Miara, Atoli, Chalchazia, Gaunibi, Asabai Maro, Luderomi Miagale, T. A. Pin Jango, Tichamatiga Chabau. Dabi Male, Majagi and Chamabe, Luregale, Tipimoga, Apuya, Amunu, Pingu, Munu, Mantila Jabi, Dilopiara, Hari, Dama, Yiji, Shamu, Pickers, and Kanga, Pinguriha, Shibiga, Long Tipinima, Tapiga, Jara, Jump Pipari. Beniaguma, Pizia, Machido, a town, a chile, pingu, reha, through a pingu, and we go tipping my pillow lagge jabby, Eddie Namara tipping the pillow, pingu, muni, pongan, toadalo, pingu rehale, Eddie tipping them, a chain doja, shintan, papage jabari. Through reha, Eddie tema, neta, ucha jaraja, tipping them, or not a pingu, sell a papa, shintan, ebi, Eddie pingu muni hale, atole, chilo, gondro, and obole, comare. Dabi male, teha, Eddie almada, madaya mime, so you know, tea at a gulo, pingu re, pongan, toana, marine. နှစ်ထောင်စနှစ်ခုနှစ်တုန်းကပါကစ္စတန်နိုင်ငံကရင်ချီမြို့မှာတော့သစိတစ်ပင်တွေအများပြပေါ်လာခဲ့တာကြောင့်ဒေသခံတွေကထိုင်လန်ကြောက်ရွံ့မဲ့အစအတော်လေးပျော်ရွှင်နေခဲ့ကြပါတယ်။ဘာကြောင့်လဲဆိုတော့ငပြရောဂါဘူးတည်ဆောင်လာတဲ့ခြင်တွေဟာအဲ့ဒီသစ်ပင်တွေမှာညှိကပ်သေးဆုံးကြလို့ပါ။ဒါကြောင့်မလို့ပြောမယ်ဆိုရင်တော့လူတွေရဲ့အမြင်မှာတော့ဒီသစိတစ်ပင်တွေဟာကြောက်စရာကောင်းပေမဲ့လူသားတွ
ตุ้ยติเป็งแกดีตะคูก็တော့ติเป็งนี่แหละมาจောက်เสียอกางซองติเป็งโหลสู่ออกมาบ่ดีติเป็งฮะตุยริยูซีจาနေပြီးဟော်ရာရုပ်ရှင်ကားတွေကဇဝင်ကတခုကိုကြည့်ရတယ်လို့မျိုးခန်းစားမိစေနိုင်ပါတယ်ဒါပေမဲ့လည်းဒီติเป็งကတော့လက်တွေ့ဘဝမှာအမှန်တကယ်တီရှိပြီးတွေးติเป็งကိုခေါ်တတ်ကြပါတယ်သူတို့ကိုအာဖရိကတောင်ပိုင်းမှာအဓိကမြင်တွေ့ရလေရှိပြီးติเป็งကိုခုတ်ဖြတ်လိုက်တာနဲ့အနည်းရောတစ်စီးအရေးတွေတစ
ဒီတစ်ပင်ကတော့တစ်စီတစ်ပင်လို့နာမည်ပေးထားတဲ့တစ်ပင်တွေမျိုးဖြစ်ပါတယ်အာဖရိကနိုင်ငံတချို့မှာတော့ဒီတစ်ပင်ရဲ့တစ်စီတွေကိုတဘာဝဆေးဝါးတစ်ခုအနေနဲ့လည်းအသုံးပြုကြလေရှိပါတယ် The Gimpy The Chu Pinriga, Mionet and Chelsea Gauman Dita, we met the Chuga or Matimatan, Adoli, Chelsea Gauni, Apinrile Shibari. Aragura, Gimpy, Gimpy, look correct, the pin the new web, Pibi, to an America, two San Animope, Tugo, Kabawaga, and Najin Zone, the pin appear, Jusa Tajavari.
သူတို့ကတော့ဩစတြေးလျနိုင်ငံမှာမြင်းတွေ့ရလေးရှိပြီးအမြင့်33ပြီးဝင်ကျင်လောက်ထိကြီးထွားနိုင်ကြပါတယ်။သူတို့ရဲ့ကြောက်စရာအကောင်းဆုံးအချက်ကတော့အဲ့ဒီအပင်အကျွဲလေးတွေကအဖျားလိုတင်းငယ်တဲ့စူးကြုံလေးတွေနဲ့ပြင်းထန်နေတာဖြစ်ပြီးအဲ့ဒီစူးကြုံလေးတွေဟာလူသားတွေရဲ့အရေးပြားကိုအလွယ်တကူထိုးဖောက်ဝင်ရောက်နိုင်တယ်လို့အစိပ်ပြင်းတဲ့ပင်ကူတွေ၊မွေကြိုက်တာတွေလိုမျိုးအန္တရာယ
Tarari, Tingo Alome, Nachin Zenai, Eri Najemuha, Naibamia, Zachamibi, Desata, Desapumu, Sua, Laja, and Kukuku, a song see Chinla Ango Kanza Maba. Bajalaso, Eri Sujo Liri Hati, Ajibama Sai Wendoyen, a Saitri Tau Shout, Tolu Pinilu Pibari. Champagne and Camaro, Eri Isaiha, Labamiazogani, Nepomiazo, Ati Chamian Debi, T. Dole Kudabu, Sewari, Matrici di Bau, Dajan Tinine, T. Epingo, Tanai the Law, a Wizonga Shang Shara, a Council May Pimaba. A site the bimya. Then no matin matala or any yalone at a chat of the pinile sheet apari. The gelo ten in it, the pinabima and the tree D. A pure on the Siri Hale, a tolly, a sapient a jabby, thin, a jibian, a tea like me, and a jagimabe, two dia, a sin lounge, a mune, a jiji buri, tola deli shibari. The Gelumia, the and yellow nego, did this see, the Zala went to a me, so you know, a me ayon, so shown to us in a mari. Now B. Muyani don't think any lady did the bin ama jammy came, so in a tapa, so shown zidati, and a miawari. Bajanes or any mui, we had this Siri go up in a gat, tola zira jar, they know a poma, this Siri, see jalabi, a jibari, lounge, and goma, pibari. The gelo, Eddie Ajiriha, and we pian toare kamale, a sing with a pickle naja, tingo a sick tinzi nidalo, a stogo lepimita than tika sina mare. Dajan di tepinuha, a young and a shidelo, you sa jara pibi, Durogo, a neon to sirinele, a mata pulo pit hale shibari. Dabimale, dita pobi surale shibari. Aragara di tepinuya, a tiba pibi, Eddie a tiriha, a tago, some shons in a mare. Dilunio ting at a sayan a tilirigo, timi pandilo le kojabi, kalebale, he de amyapia hale, Eddie a tirigo, mayan sata mita jabari. Sabai Maro, the Diri Hasalu Gondo Chumia, Yada, Shibi Kana, Jamaro, Tino, and in a lejanema, a jango, pull on Hare, Widanadiago, Kansaya, the low. Now, Saturday in it, Atashuya Kalabi, the Chodo, the Regard, at the Sonshon Nati, Jondriga Yavari. Tajamlo, the Gelumia, Tino, in Eddie, a Sayan Pandili Rigo, Pele Kanji Nama Trigame, so you know, call you Sada Chima Pujabo, a champion like Piazzi. Sujon Tipi. တပင်းတွေဟာလူသားတွေကိုအချိုးပြကြတယ်ဆိုပေမဲ့တဖက်မှာလည်းလူသားတွေရဲ့အတက်ကိုသိဆုံးတဲ့အပင်တွေလည်းအများပြရှိပါရတယ်။ဒင်းတို့အခုမြင်တွေ့နေရတဲ့စူးဂျွန်တွေနဲ့တပင်တွေကလည်းအန်ရရှိတဲ့တပင်တွေထဲမှာပါဝင်ပြီးသူတို့ကိုတော့ဆန်ပေါ့စ်ထရီလို့ခေါ်ကြပါတယ်။သူတို့ကိုအမေရိကတိုင်းနဲ့တောင်အမေရိကရဲ့အပူပိုင်းနေရာတွေမှာတွေ့ရတပြီးအမြင်ကပေတရာဝန်းကျင်လောက်ထိလည်းမြင်မှတ်ကြပါတယ်။ နောက်ပြီးဒီအပင်တွေကိုလည်းမြောင်မတက်တပင်လို့နာမည်ပြောင်းပေးထားကြပြီ။ဘာကြောင့်လဲဆိုတော့အဲ့ဒီတပင်တစ်ခုလုံးဟာစူးဂျွန်တွေနဲ့ဖုံးလွှမ်းနေတာကြောင့်ပါ။ဒီစူးတွေဟာတလမဝင်းကျင်အထိရှေ့လျတယ်လို့လူတွေရဲ့အကြေပြားကိုလည်းအလွယ်တကူပဲထုတ်ဖောက်နိုင်စွမ်းရှိပါတယ်။နောက်ပြီးသူတို့ရဲ့သစ်စီးတွေဟာလည်းအစိပ်ပြင်းတာကြောင့်သူတို့ရဲ့မျိုးလုံးနဲ့တစ်ဆက်ဝင်သွားမယ်ဆိုရင်တော့အမ
Video Remaro, Eri Etiha Apibina Pakwe Dorago, me to Yamaba. Do ye a serigale a wiggle lint for gomi, Eri a shangar or tenigo, my tiangaze winching she de lutiabari. D. Serie, Pakwe the Hale, the Napita, Niba la Chelami, and Nima Jenny do an inele a pinter, Daya Yazi Tabari. Okay, welcome. Yeah, Janaku Tinsapi, Arigaro, Kababoga, Chelsea, accounts on Tipping, Jango, Susie Tinsapi, Raba, D. Tipping, Rema, Pepping, a Chelsea, accounts on a safe pins on Timmy Badale. We got Shanga with Nolimibari, a Sony like Bajishu, Apizare Dole, Jesu Demare, come here.